work နဲ့ material resource တွေကို cost fund တွေကြည့်အောင်နော်အဲ့တော့ view လေးကိုသွားလိုက်မယ် view လေးကိုသွားပြီးတော့ဒီမှာ resource sheet ကိုနှိပ်လိုက်မယ် okay နော်ဆိုဒီမှာစင်တာဒါ reload PM ကိုကျွန်တော်တို့ကတနာရီကို$80ပေးထားတယ်ပေါ့နော်တနာရီ$80ပေးတာသူ့ကို assign လုပ်တဲ့ test တွေမှန်သမျှမှာတော့တနာရီဒီတိုင်းနဲ့သွားလိမ့်မယ်ပေါ့နော်အဲ့မဲ့ဟိုမှာကျွန်တော်တို့က timeline မှာပြတဲ့ချိန်ကြရင်ဟိုမှာ grant check မှာပြတဲ့ချိန်ကြရင်သူက totally သွားမယ်ပေါ့နော်မှာသူ assign လုပ်ထားတဲ့ test က4ရက်ကြာမှာလားအဲ့ဒါကျွန်တော်တို့က1ရက်ကိုဘယ်နှစ်နာရီတော့1ရက်ကို8နာရီ standard hour နဲ့သူ8နာရီလုပ်မှာအဲ့ဒီတရားကို1 hour ဆိုတော့1ရက်စာဖြစ်အောင်8နဲ့ထပ်မြောက်နောက်တစ်ခါကျရင်သူကဒီ project မှာဒီဒီ test က4ရက်ကြာမယ်ဆိုရင်အဲ့ဒီ8ရက်စာရထားတဲ့ငွေမောင်းကို4ရက်နဲ့ထပ်မြောက်အဲ့ဒီငွေပမာဏကို grant check မှာဖော်ပြလိုက်မယ်ပေါ့နော် okay ခုတော့ဒီမှာ network admin အတွက်ဆိုတော့ဒီမှာတနာရီကို$100ထားထားတယ်ပေါ့နော် okay အဲ့တော့ဒီမှာတခြားဟာတွေအတွက်ဆိုရင်ကျွန်တော်ဘယ်လိုလုပ်ကြတော့ဥပမာကျွန်တော်ဒီမှာ architect ကိုတနာရီ$100ပေးထားတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့က$100မဟုတ်ဘူးသူ့ကိုလနဲ့ပေးမယ်ဆိုပါစို့ okay နော်လနဲ့ပေးမယ်ဆိုရင် okay အဲ့တော့$1000ပဲထားပါတော့$1000/MOM လို့ရေးလိုက်မယ် okay နော် MOM အဲ့တော့ MOM ဆိုတော့ month ကိုပြောတာလေအဲ့တစ်လကို$1000ဆိုပြီးအဲ့နှုံးဖြစ်သွားပြီပေါ့နော်အဲ့လိုမျိုးနဲ့ကျွန်တော်တို့ကချိန်ထားလို့ပြန်ပြီးတော့ units တွေကိုကျွန်တော်တို့ပြောင်းလို့ရတယ် okay နော်အဲ့တော့ grant check view ကိုကျွန်တော်တို့သွားကြည့်ရအောင်အဲ့တော့ grant check view ကိုသွားမယ်အဲ့တော့ဒီမှာ ID number 39မှာကျွန်တော် open house ကိုကျွန်တော်ရွေးလိုက်မယ်ပေါ့နော်ရွေးပြီးရင်ဒါတော့ detail page နဲ့ detail နဲ့ကြည့်လိုက်မယ် detail ဒီမှာဆိုဒီမှာကျွန်တော်တို့ 100% ထည့်ထားတာပေါ့နော် 100% ထည့်ထားတယ် 100% ဆိုတော့ 100% ဆိုဒီမှာ8 hour လာပြတယ်ပေါ့နော်ဒီမှာ y မှာဆိုတော့ focus ထည့်ထားတယ်အဲ့တော့ဒီမှာ focus လာပြတယ်ဟုတ်ပြီနော်အဲ့ခုနကတော့ resource တွေကိုဒါသူ့ကို assign လုပ်လိုက်တာပေါ့နော်ဒီ open house ဆိုတဲ့ test မှာဒီ resource တွေဒီ unit တိုင်းရှိနေမယ်ပေါ့နော်အဲ့ဆိုကုန်ကျစရိတ်ကဘယ်လောက်ရှိမှတော့သိချင်တယ်အဲ့ဒါတော့ right click နှိပ်လိုက်မယ်နော်ပြီးဒီမှာ cost ကိုနှိပ်လိုက်မယ်အဲ့ဒါဆိုသူ့ရဲ့ကုန်ကျစရိတ်တွေဒီမှာတွက်ထားတယ်ပေါ့နော်ဒီမှာ 100% focus ဆိုဘယ်လောက်တုံးဆိုဒီမှာပြတယ် okay နော် okay ဒီမှာy က case ကို$55နဲ့ပြီးတယ် 4case ဆိုတော့$220ဖြစ်နေတယ်ပေါ့နော် okay additional charges တွေကိုဘယ်လိုထည့်အောင်ဆိုတော့တို့ထပ်ပြီးတော့ပြောကြည့်မယ်ပေါ့နော်အဲ့တော့ဒီမှာ okay ဒီမှာ view ထဲမှာတော့ resource sheet ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပေါ့နော် resource sheet တစ်ချက်နှိပ်လိုက်ပြီးတော့ဒီမှာဆိုရင်တော့ overtime တွေပေါ့နော် overtime တွေတို့ဒီမှာ overtime rate တွေလည်းကျွန်တော်တို့ဒီမှာသတ်မှတ်လို့ရတယ်ပေါ့နော် overtime တွေဆိုရင်တော့ cost sheet ကိုလည်းကျွန်တော်တို့cost sheet ကိုလည်းဒီမှာတစ်ချိန်အသုံးပြုတိုင်းဘယ်လောက်ထပ်ထည့်ရမှာတုံးဆိုတဲ့ငွေလည်းဖြစ်လို့ရတယ်ဥမာဒီမှာကျွန်တော်တို့က$150ဒီမှာထည့်ခဲ့မယ် cost sheet မှာ okay နော်$100ဒီမှာ$150ဒီမှာမှတ်ထားလိုက်မယ်နော်$150ထည့်မယ်ဆိုဒီမှာငွေကိုကြည့်လိုက်အခုဆိုရင်ဒီမှာ y4case အတွက်ကတော့$220ပဲအဲ့ဒါဆိုရင်ဒီမှာ y ထည့်မဲ့ချိန်တိုင်းတစ်ချိန်ထည့်တိုင်းမှာဘယ်လောက်ကုန်ကျစရိတ်ရှိမှာတုံးဆိုတော့ကျွန်တော်ထပ်ပေါင်းခြင်းတယ်ပေါ့နော်ထပ်ပေါင်းခြင်းတယ် additional cost ကိုထပ်ပေါင်းခြင်းတယ်ဆိုရင်တို့ဒီမှာ cost sheet ကတစ်ချိန်အသုံးပြုတိုင်းတော် cost per sheet လို့ပြောတာဟုတ်တစ်ချိန်အသုံးပြုတိုင်းမှာဘယ်လောက်ကုန်ကျစရိတ်ထပ်ရှိမယ်ဆိုတဲ့ဟာမျိုးအဲ့ဒါကိုကျွန်တော်ထည့်လိုက်မယ် enter ခောက်လိုက်မယ်ဟောအဲ့ဒါဆိုရင်ဒီမှာခုနက$220မဟုတ်တော့ y နဲ့ပတ်သက်ရင်ဒီမှာ$390ဖြစ်တယ်ခုန220ကိုဒီမှာ150ထပ်ပေါင်းသွားတာဗောနော်တစ်ချိန်အသုံးပြုတိုင်းမှာအဲ့လိုမျိုးကျွန်တော်တို့ကထပ်ထည့်သွားရမယ်ဗောနော်ထပ်ထည့်တော့အဲ့လိုမျိုးတွေနဲ့ကုန်ကြ over ဒီတခြားကုန်ကြစရိတ်တွေလည်းကျွန်တော်တို့ကဒီမှာစီမံခန့်ခွဲလို့ရတယ်ဟုတ်ပြီနော်